ျွန်တော်တို့ရဲ့သားလေးကျွန်တော်တို့ဘလို့ပြစ်ဒဏ်ပေးတယ်လဲဆိုတာလေးတကောဝင်းမြပေးချင်တော့ပါထိုင်ကုန်တစ်ခုပေါ်မှာသူ့ကိုထိုင်ခိုင်းလိုက်တယ်အချောင်းရင်ကတော့သူ့လှုပ်တဲ့အမားတွေကကောင်းရက်လားမကောင်းဘူးလားတင့်တော်ရက်လားမတင့်တော်ဘူးလားဆိုတာကိုစဉ်းစားဆင်ခြင်ဖို့အတွက်ကျွန်တော်တို့က3မိနစ်ကနေ4မိနစ်အများဆုံးကျွန်တော်တို့ကထိုင်ခိုင်းထားတာဖြစ်ပါတယ်အဆုံးထိကြည့်ကြရအောင်Will you hit her again?